ဆိုရအဆက်ဆက်မှာတမ်မတော်အနေနဲ့ညီငယ်ဆိုတဲ့အတုံးလုံးကိုအတုံးပြုပြီးတော့တွဲဆောင်ဆွေးနွေးမှုတွေနှစ်ဖက်သဘောတူညီမှုတွေကိုရယူလေးရှိပါတယ်။စစ်တပ်ကဥဆောင်တဲ့ညီငယ်ရေးဆွေးနွေးပွဲတွေကမြန်မာပြည်ညီငယ်ရဖို့အမှန်တကယ်ဖြစ်နိုင်ရဲ့လားစစ်တပ်ရဲ့နိုင်ငံရေးအပေါ်စိတ်ဆန္ဒဒီဆွေးနွေးပွဲတွေကလည်းစစ်တပ်ကိုဖယ်ရှားထားလို့ရပါသလားညီငယ်လုပ်ငန်းစဉ်အတွင်းတမ်မတော်ရဲ့အခမ်းကဏ္ဍနဲ့ပတ်သက်ပြီးတော့ညီငယ်ရေးဆွေးနွေးပွဲတွေမှာတောက်လျှောက်ပါဝင်ခဲ့တဲ့ပို့အတိုင်းသားခေါင်းဆောင်တစ်ယောက်ဖြစ်တဲ့ပိုမူကြီးခွန်အုတ်ကနဲ့ဆက်သွယ်မေးမြန်းထားတာကိုဒီတစ်ပတ်ရဲ့ငြိမ်းချမ်းရေးအတွက် Federal အစီအစဉ်ကနေတင်ဆက်ပေးသွားမှာပါရှင်။လက်ရှိငြိမ်းချမ်းရေးဆိုင်ရာပထမမေးခွန်းကတော့လေစစ်တပ်ဦးဆောင်တဲ့ဒီငြိမ်းချမ်းရေးဆွေးနွေးပွဲတွေကကျွန်တော်တို့မြန်မာပြည်အတွက်ပေါ့နော်မြန်မာနိုင်ငံရဲ့ငြိမ်းချမ်းရေးကိုအမှန်တကယ်ရရှိနိုင်တယ်မှာပေါ့။ဒီမှာရနိုင်တယ်ဆိုလဲဘာကြောင့်ရနိုင်တာလဲဆိုတဲ့ဟာမျိုးလေးကိုအမြင်ပေါ့နော်ဘုံကြီးခေါက်ကရဲ့အမြင်တွေးရှိချက်တွေကိုဆွေးနွေးပေးစီချင်တာပါရှင်ဟုတ်။စပြီးတော့ပြောရရင်တော့စစ်တပ်ဆိုပေမဲ့ပုံစံမျိုးမျိုးပြောင်းလာတော့ဗိုလ်ချုပ်ကြီးနေဝင်စစ်တပ်ဗိုလ်ချုပ်ကြီးပန်းရွှေစစ်တပ်ပေါ့အဲ့ဒီခေတ်မှာတော့နိုင်ငံရေးဆွေးနွေးပွဲမရှိပါဘူးညသူတို့လည်းခွင့်မပြုပါဘူးသို့တော့ဒီစစ်တပ်အပြင်ပြောင်းဗိုလ်ချုပ်ကြီးပိန့်စိန်ကနေပြီးတော့သမ္မတကြီးပိန့်စိန်ဖြစ်တဲ့အချိန်မှာဆွေးနွေးပွဲတွေစပါလားနိုင်ငံရေးဆွေးနွေးပွဲတွေစတဲ့ခါကျတော့အဲ့ဒီမှာကတော့အပြင်ပြောင်းလာတဲ့ဗိုလ်ချုပ်ကြီးတွေပါဝင်တဲ့ဆွေးနွေးရေးအဖွဲ့တွေက NGA အပြစ်ခံရစေရေးကိုဆင်းနေတယ်ပြီးရနောက်မှာနိုင်ငံရေးဆွေးနွေးပွဲများအဆင့်ချင်းကျင်းပခြင်းဆိုတာကိုကျွန်တော်တို့ NGA စာချုပ်မှာပါတဲ့အတိုင်းပေါ်လေဆက်လုပ်ခွင့်ရတော့နိုင်ငံရေးဆွေးနွေးပွဲတွေကဆက်သွားတာအမှန်ပါတာဒါကြောင့်စစ်တပ်စစ်စစ်ကတော့နိုင်ငံရေးဆွေးနွေးပွဲလောက်ခွင့်မပေးဘူးလောက်လည်းမကြိုက်ဘူးသို့တော့အပြင်ပြောင်းလာတဲ့ဒီဥပဒေစိန်ခေတ်မှာစစ်တပ်ကလူတွေပါပဲဒါမှမဟုတ်အငိမ့်သားဆိုတဲ့နာမည်အောက်မှာဆွေးနွေးပွဲတွေကသုံးတရာအောင်မြင်တယ်လို့ပြောနိုင်ပါတယ်ခင်ဗျာဟုတ်ကဲ့ဆိုတော့ဒီဆွေးနွေးပွဲတွေကဟိုကျမတို့မြန်မာပြည်ငြိမ်းချမ်းရေးအတွက်ပေါ့နော်အမှန်တကယ်ရရှိနိုင်မယ်လို့ထင်လားပေါ့နော်ဘယ်လိုမျိုးမြင်လဲရှင့်ရခိုင်နှုံးပြတော့မရဘူးခင်ဗျတိုးတော်လည်းပဲအစိတ်အပိုင်းလိုက်တော့ရတယ်ဥပိန့်တွေစိတ်မှာအပြစ်ခံရစေရေးကိုကျွန်တော်တို့16ဖွဲ့နဲ့ဆွေးနွေးတယ်16ဖွဲ့နဲ့ဆွေးနွေးတဲ့အချိန်မှာ16ဖွဲ့စလုံးသဘောတူတဲ့စာချုပ်ကိုရတယ်ဒါမှမဟုတ်လက်မှတ်ထိုးတဲ့အချိန်မှာတော့တချို့ဖွဲ့တွေကြံတယ်တချို့ဖွဲ့တွေထိုးနိုင်တယ်အဲ့ဒီမှာစပြီးတော့ဒီလက်မှတ်ထိုးတဲ့ပွဲမှာအဲ့ဒီတုန်းကလက်နက်ကင်တကဝင်ရောက်ဆက်ဖက်ပြီးတော့တချို့ဖွဲ့တွေကိုလက်မခံသင့်ဘူးဆိုပြီးတော့ဦးသိန်းစိန်ဆိုရောကန့်ကွက်ပါတာဒါကြောင့်တချို့ဖွဲ့ကြံတယ်သို့တော့ဒီကြံတဲ့ဖွဲ့တွေကတော်အောင်ဆန်းစုကြည်အစိုးရလက်ထက်မှာပို့ပြီးတော့များလက်မှတ်ထိုးလာမလားဆိုတဲ့ခါကျတော့တော်အောင်ဆန်းစုအစိုးရအဖွဲ့မှနိုင်ငံရေးဆွေးနွေးပွဲပဲလုပ်လို့အပြစ်ခံရစေဆွေးနွေးပွဲပဲလုပ်လို့တော်အောင်ဆန်းစုအစိုးရကလွတ်လွတ်လပ်သူတို့အစိုးရအကြိုက်သူတို့အစိုးရမူတိုင်းမလုပ်နိုင်တာတွေ့ရတယ်အဲ့ဒီအချိန်မှာရှိနေတဲ့တကကြီးကဲတွေကတော်အောင်ဆန်းစုရဲ့အစီအမံတွေကိုဟိုအင်တိုက်အားတိုက်ထောက်ခံတာမတွေ့တဲ့အခါကျတော့တော်အောင်ဆန်းစုလက်ထက်မှာလည်းနိုင်ငံရေးဆွေးနွေးပွဲတွေကအခက်အခဲကြာနေပြီးထိုးပေါက်ပြီးတော့လုပ်ခဲ့တဲ့အခါကျတော့၅နှစ်မှာကျွန်တော်တို့ဟာလ3ချိန်လောက်ပဲ6လတစ်ချိန်တစ်နှစ်တစ်ချိန်ခေါ်ရမယ့်ပြည်တော်စုညီညွတ်ညီလာခံက၅နှစ်မှာ3ချိန်လောက်ပဲခေါ်နိုင်တာတွေ့ရတယ်တွေ့ရတဲ့အပြင်ကိုညီညွတ်ညီလာခံခေါ်ပြီးတော့ပြည်တော်စုအစိတ်ပိုင်း1နှစ်3ရပြီမဲ့လည်းနိုင်ငံရေးနဲ့ပတ်သက်တဲ့အဓိကကြတဲ့မူတွေကိုမရရှိဘူး။ဒါကြောင့်လဲဆိုတော့ဆွေးနွေးပွဲထဲမှာပါတဲ့တမတော်အစုအဖွဲ့ကအမြဲတည်းလိုလိုကန့်ကွက်တာတွေများတယ်။များတော့အားလုံးသဘောတူချက်မရတဲ့ခါကျတော့တော်ဆန်းကြည့်ဆိုရကထောက်ခံတယ်သဘောတူတယ်ဆိုပေမဲ့နိုင်ငံရေးဆုံးဖြတ်ချက်တွေကမကြောက်ဘူးပါဗျာ။အဲ့ဒါလိုခက်ခဲတွေတွေ့ရပါလား။အဲ့ဒါကြောင့်ဒီတက်ကတမတော်အစုအဖွဲ့ရဲ့သဘောတူချက်ရဖို့ကလည်းရည်ကြီးတဲ့ခါကျတော့ခက်နဲ့ရှင်နိုင်ပြီးတော့ရယူတာလေးတွေတော့ရှိပါတယ်အဲ့ဒါတွေကလည်းအဓိကအချက်တွေတော့ပိတ်မပါဘူးအခုနောက်ဆုံးမှာစစ်ကောင်စီကသူ့ကိုယ်တိုင်အာဏာယူသူ့ကိုယ်တိုင်အာဏာသုံးရကိုကင်တဲ့အချိန်မှာကြတော့နိုင်ငံရေးဆွေးနွေးပွဲဆိုတာတော့မရှိတော့ပါဘူးသို့တော်လည်းပဲနိုင်ငံရေးဆွေးနွေးပွဲကိုဥတည်တဲ့နိုင်ငံဆွေးနွေးပွဲကိုရောက်ဖို့အတွက်ပြင်းစင်တဲ့ဥတီတဲ့ကျိုးဆွေးနွေးပွဲလေးတွေတော့ရှိပါလားအဲ့ဒါကလည်းပဲအကန့်အသတ်နဲ့ပေါ့ NCA လက်မှတ်ထိုးတဲ့အဖွဲ့ခုနှစ်ဖွဲ့နဲ့ဆွေးနွေးတာရှိတယ်မထိုးတဲ့အဖွဲ့ပေါင်းဖွဲ့နဲ့ဆွေးနွေးတာရှိတယ်အဲ့လိုဆွေးနွေးတဲ့နေရာမှာလက်ရှိဟလာစစ်ကောင်စီအနေနဲ့နိုင်ငံရေးဆွေးနွေးပွဲလို့ပြေဝမခေါ်ဆိုနိုင်ပေမဲ့ကောင်းတယ်ကတော့ငြိမ်းချမ်းရေးဆွေးနွေးပွဲဆိုတဲ့ကောင်းတဲ့အောက်မှာအတိအကျပေါ့နော်အောင်မြင်ဆွေးနွေးနိုင်မှုအတွက်လမ်းဖွဲ့တဲ့အနေနဲ့
ပနာမဆွေမျိုးပွဲသဘောလောက်ပဲတွေ့ရပါတယ်ခင်ဗျဟုတ်ကဲ့ရှင်ဆိုနောက်မိခွန်းတစ်ခုကတော့လေဒီခက်ဆက်ဆက်မှာပေါ့နော်ကျမတို့ပြည်တွင်းငြိမ်းချမ်းရေးရရှိဖို့အတွက်အရင်တော့ကပြောတဲ့စစ်အစိုးရပဲပြောပြောလက်ရှိစစ်ကောင်စီပဲပြောပြောပေါ့နော်စစ်အုပ်စုရဲ့ချင်းကပ်မှုပုံစံတွေကပေါ့နော်ဘာတွေဖြစ်မလဲဥပမာဟိုကျမတို့တီးတဲ့လောက်ကတော့ဟို bilateral ထိုးတာတော့ NCA ထိုးတာတော့ဒါတွေတော့တီးခဲ့တယ်ဒါတွေကရောတိုးချောင်းညီညွတ်မှုရှိရလားဘယ်လိုမျိုးလဲဆိုတာကိုလည်းကျမတို့သိကြမှာလေရှင်ဟုတ်ကဲ့ကျွန်တော်သဘောပြောသလိုပဲဘွေချုပ်ကြီးမေဝင်လက်ထက်မှာငြိမ်းချမ်းရေးတို့နိုင်ငံရေးလို့ဆိုတာမရှိပါဘူးတောက်လျှောက်မရှိပါဘူးတပါတီစနစ်နဲ့တော်တော်တရားတဲ့စနစ်နဲ့အုပ်ချုပ်လာတော့ကျွန်တော်တို့ပါစနစ်ဘွဲမှာမရှိပါဘူးအပြစ်ခံရဖို့ကြိုးပမ်းတဲ့အနေနဲ့နီးပရိယာရလောက်ကတော့ရှိတယ်ဒါပေမဲ့အပြစ်ခံရတာလည်းမဖြစ်တဲ့ခါကျတော့အချိန်မုံရင်းခံရတာပေါ့ချိုးပကပါတော့ပါတော့တို့ထို့အတူပဲဘုကျုံမူကြီးမန်းရွှေလက်ထက်မှာကျတော့ပိုခင်ညွန့်ဥဆောင်နဲ့ချုံညနေရေးအဖွဲ့ကအပြစ်ခရတာကိုပဲသူကအဓိကထားတယ်ပြီးတော့နိုင်ငံရေးဆွေးနွေးပွဲတွေလက်ခွင့်မရှိဘူးစီးပွားရေးတွေကိုတော့အကြိုက်တလို့လွတ်လပ်စွာလုပ်နိုင်တယ်ဆိုတဲ့ခါကျတော့အဲ့ဒီအပေအေးယူနဲ့အခုချိန်ဒီဝါတို့မုံလာတို့ကအဲ့ဒီတုန်းကရထားတဲ့အပြစ်ခရမယ်စီးပွားရေးလုပ်မယ်ဆိုတာနဲ့သူတို့ကဆက်သက်ရှင်တာနေကြတာသို့တော်လည်းပဲအပြစ်ခရပြီးတော့နိုင်ငံရေးဆွေးနွေးပွဲမရှိရင်တော့အပြစ်ရတာမထူးဘူးနိုင်ငံရေးဆွေးနွေးပွဲလက်ခွင့်ရမှအပြစ်ရမယ်ဆိုပြီးတော့ NCCD ခက်ပေါ့လေကျွန်တော်ကမ္ဘာကြီးဥပဒေခက်မှာကြတော့ bilateral က20လောက်ပါပါတယ်ပထမ bilateral ကပြည်နယ်ဆိုရနဲ့ bilateral နည်းနည်းအတွင်းမှာပြည်ရတယ်ပေါ့ဒုတိယကတော့တနိုင်ငံလုံးကိစ္စတွေပြောနိုင်ဆိုနိုင်အောင်ပြည်တော်သူအစိုးရနဲ့ bilateral လောက်ပါတာဒါတနိုင်ငံလုံးမှာကိုလိုချင်တဲ့အခွင့်အရေးမျိုးဝမျိုးစေဝါတက်ပြည့်ယူဖွံ့ဖြိုးရေးစသဖြင့်နောက်ဆုံးကြတော့တနိုင်ငံလုံးအပြစ်ခတ်တိုက်ခိုက်မှုရစေရင်တရားဝင်ပေါ့စာချုပ်ကိုချုပ်နိုင်ခဲ့တယ်အဲ့စာချုပ်မှာကတော့စစ်ရေးနဲ့ပတ်သက်တာအဖြစ်ခရရရစစ်ရေးဆိုင်ရာကကျွန်တော်တို့အခန်း3ခန်းပဲပါပါတာဂျန်တဲ့အခန်း5ခန်းပေါ့ခန်းစုစုပေါင်း9ခန်းရှိတော့ဂျန်တဲ့အခန်း5ခန်းနဲ့ဏိဒန်းအားလုံးကနိုင်ငံရေးပိုင်းနေပဲဖြစ်ပါတာနိုင်ငံရေးပိုင်းနေမှာတော့ဒီဖြစ်ခရရရနဲ့ကာလရက်စကားတဲ့ကြာကာလမှာဘာလုပ်တွေလုပ်မယ်တစ်ဖက်ကလည်းပဲနိုင်ငံရေးဆွေးနွေးပွဲကိုအဆင့်လိုက်တဆင်ပြီးတဆင်ကျင်းပသွားကြဖို့ဆိုတဲ့သဘောတူချက်ရှိပါလား။လမ်းပြမြေပုံကိုလည်းခေါ်ပါလား။အဲ့ဒီနိုင်ငံရေးလမ်းပြမြေပုံအဆင့်ခွန်တဲ့ဆင့်နဲ့ပတ်သက်ပြီးတော့တဆင်ချင်းသွားပါလား။သို့တော့ကျွန်တော်တို့အဆင့်5လောက်မှပဲရပ်သွားတာပေါ့။ဘောင်ဆန်းသူကြီးလက်ထက်မှာပြည်တော်စုငင်းတိုင်းညီလာခံခေါ်ယူခြင်းဆိုတာပဲရပြီးတော့ပြည်တော်စုသဘောတူစာချုပ်ချုပ်ဆိုခြင်းဆိုတဲ့အဆင့်မှာပြည်အစုံရခိုင်နှုန်းပြည်မရပဲနဲ့စိတ်ပိုင်း3ခုရပြီးတော့ရပ်တန့်သွားတာပေါ့။ရတံပေါ်ပြီးတဲ့နောက်မှာတော့ပါစုံနေပွဲမှပြည်ပြင်းမရှိတော့ပါဘူးဆရာမ။ဟုတ်ကဲ့ဆိုအခုအဲ့ဒီမှာကျွန်မနောက်ထပ်သိချင်တာကလေဒီစစ်အုပ်စုပဲပြောနော်စစ်တပ်ပေါ့စစ်တပ်စီမှာပေါ့တကယ်ဟိုငြိမ်းချမ်းရေးအတွက်သူတို့ဘက်ကအမှန်တကယ်နိုင်ငံရေးစိတ်ဆန္ဒကိုမြင်တွေ့ခဲ့ရလားပေါ့နော်ငြိမ်းချမ်းရေးနဲ့ပတ်သက်ပြီးတော့ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီနေရာမှာကျွန်တော်တို့လူဟောင်းနဲ့လူသစ်ကိုတော့ခွဲပြောရမယ်ထင်တယ်ကျွန်တော်တို့ဦးသိန်းသိန်းဖြစ်တော့ကနိုင်ငံရေးဆွေးနွေးပွဲမှာပါလာတဲ့စစ်ဘူဟောင်းနဲ့ဗိုလ်ချုပ်ကြီးဟောင်းတွေကတော်တော်လေးကိုဟိုလေးလေးနက်နက်ငင်ခံရလိုချင်တာတို့နိုင်ငံရေးပြည်လဲချင်တာတို့ဗိုလ်ချုပ်ကြီးဟောင်းနဲ့ဗိုလ်ချုပ်ကြီးတွေပေါ့အဲ့တော့မှဟောင်းသေးဘူးတို့ကဆွေးနွေးဆွေးနွေးနဲ့ကျွန်တော်တို့တစ်နှစ်နှစ်နဲ့သုံးနှစ်ကြာလာတော့အပြာမှန်သဘောပေါက်ပြီးတော့တို့ဒီမှာငင်ချင်ရင်လိုချင်တဲ့စိတ်ဓာတ်နိုင်ငံရေးပြည်လဲချင်တဲ့စိတ်ဓာတ်တွေရှိလာတယ်လို့ကျွန်တော်ခန့်မှန်းလို့ရတာအဲ့လိုရှိလာတဲ့ဗိုလ်ချုပ်တွေကိုအများအပြားတော့အရာအင်အားဆိုပြီးတော့နောက်ပိုင်းနောက်တိုင်းဆွေးနွေးပွဲတွေမှာမထည့်တော့ဘဲနဲ့ဘုကျုပ်အပစ်တင်တဲ့အစားထိုးလာတာဘုကျုပ်အပစ်တွေကပို့ပြီးတော့ကောင်းပါပြီးတော့ပို့ပြီးတော့ဒီဟိုပါပေါ့ညှိနှိုင်းဖို့ခက်ခဲတဲ့အတွေးယူမလောက်တတ်တဲ့လူတွေနဲ့အစားထိုးလာတဲ့ခါကျတော့ပို့ပြီးတော့ခက်လာတာဟိုလက်ရှိဟိုယူနီဖောင်း active duty ယူထားတဲ့ဘုကျုပ်တွေကဆွေးနွေးပွဲဝင်လာတဲ့ခါကျတော့ active duty ယူထားတဲ့ဘုကျုပ်တွေကအရင်နော်ကျွန်တော်တို့ဘုကျုပ်ကြီးတွေတော့ဒီစိတ်သဘောထားညှိနှိုင်းမှုအင်ပတာချက်လာတာတွေ့ရတော့သဘောထားတွေကချုပ်ပြီးတော့ပြောရင်တော့အချိန်တစ်ခုတော့စောင်းရတော့ဖြစ်မှာ။နော်ကျွန်တော်တို့လင်းကားနဲ့ဆွေးနွေးတာတဲ့ဗိုလ်ချုပ်ကြီးတွေမှာသဘောထားစံကံတာတွေ့ရတော့အခုတို့ကဆွေးနွေးပိုင်ရမရှိတော့ဘူး။ဆွေးနွေးပွဲမှာလည်းမပါနိုင်တော့ဘူး။တွေ့ပြလောင်းတဲ့ဗိုလ်ချုပ်အငယ်တွေတက်လာတဲ့ခါကျတော့ဆွေးနွေးပွဲတွေကတစ်ဖက်သားဖြစ်လာပြီးတော့ငင်းချမ်းကြီးကိုနိုင်ငံရေးရလတ်ကိုသူတို့လိုချင်တဲ့ပုံစံကိုပဲရပေးတာရှိပါလား။ဒီတန်းတူရည်တူသဘောထားပြီးတော့အခုအပြန်လှန်ပေါ့သူလည်း90ရာခိုင်နှုန်းကိုလည်း90ရာခိုင်နှုန်းအပေးယူလောက်တဲ့ဟာကတော်တော်အားနည်းသွားတယ်ဒါဒီနှစ်နှစ်သုံးနှစ်ပါအေးအားနည်းသွားတဲ့အပေးယူလောက်တော့အားနည်းပြီးတော့တစ်ဖက်ပါဒီဆွေးနွေးတဲ့အကျင့်တွေက
ဆွေးနွေးပွဲတွေကိုဟိုအတူတက်မှုအားနည်းစီတာပေါ့ဗျာတိုးတက်မှုမရဘလောက်ဖြစ်တာပေါ့အဲအဲ့ဒါတွေတွေ့ရပါတာဟုတ်ကဲ့ရှင်ဆိုဒီနေရာမှာလေကျွန်မနောက်ထပ်မိကုန်တစ်ခုသိချင်တာပေါ့စစ်အာဏာရှင်စနစ်ဟိုအတွန်းရှည်ရေးပြောရမယ်ဆိုရင်ဟိုစစ်အာဏာရှင်စနစ်ဟိုရေရှည်တည်တံ့ရေးအတွက်ကျွန်မတို့ဒီငင်းချင်းရေးဆွေးနွေးပွဲတွေကိုအသုံးချနေတယ်လို့ပြောလို့ရနိုင်လားဥပမာဒါမဟုတ်ဘူးဆိုလို့ရှင်လေဥပမာထောက်ထားတစ်ခုခုနဲ့ဟုတ်တယ်ဆိုလားထောက်ထားတစ်ခုနဲ့ဘုံကြီးတို့တွေ့ကြုံခဲ့တဲ့တွေ့ကြုံကိုရှင်းပြပေးစီချင်ပါမယ်ရှင်ဟုတ်ဆွေးနွေးပွဲတွေကို FA စာချုပ်အတိုင်းလုပ်မယ်။နောက်ပြီးတော့တကယ့်ကိုတန်းတူညီတယ်ပေါ့လေ။အပြန်အလှန်လေးစားမှုနဲ့လုပ်မယ်ဆိုရင်တော့စနစ်ပြောင်းသွားနိုင်တယ်နော်။စနစ်တစ်ခုပြောင်းသွားနိုင်တယ်။အာဏာရှင်စနစ်ကနေကျွန်တော်တို့ဒီမိုကရေစီစနစ်ကိုရောက်သွားနိုင်တယ်။သို့တော့ဒီသဘောရိုးနဲ့မဟုတ်ဘဲနဲ့ခဏပြောသလိုပေါ့။အဲ့ဒီကောင်းစင်မှာပဲ။ဒါမှမဟုတ်ကိုကအပေါ်ကြီးရမှကိုကအပါကြီးရမှကိုရဲ့ဒီမျိုးသားနိုင်ငံရေးမှာဆုတ်ကိုင်ထားတဲ့ဟာကိုလက်မလွတ်ရေးအတွက်အကုန်ချဆွေးနွေးနေတယ်ဆိုရင်လည်းပဲဒါပန်းတယ်သို့တော့အပြောင်းလဲကဆွေးနွေးပွဲကနေမဖြစ်စေဘဲနဲ့မူရင်းပိုင်ရှင်ပေါ့လက်ရှိနိုင်ငံတော်ဆိုတော့ဒီအခုလက်ရှိအဖွဲ့အစည်းတွေကတို့ပြောင်းမှတို့ပြောင်းပေးမှတို့ပြောင်းမှပြောင်းမယ်တော်တော်စီပြောင်းလို့လည်းမရဘူးဥပဒေပြောင်းလို့လည်းမရဘူးတို့ပြောင်းပေးမှရမယ်တို့ပြောင်းသင့်ပြောင်းခတ်တဲ့အချိန်မှာတို့ပဲပြောင်းပေးမယ်တို့လာပြီးတော့တန်းတူပခုံးချင်းရှင်ပြီးတော့လာဆွေးနွေးပြီးတော့သဘောတူပြောင်းနေဆိုတာမျိုးတော့တို့ကသိခါကြတယ်လို့ယူဆတာလည်းရှိတတ်တာပေါ့ဒါကြောင့်တို့ကိုယ်တိုင်ပြောင်းမပြောင်းတော့ကျွန်တော်တို့မသိဘူးစနေတစ်ခုကသို့တော့ဆွေးနွေးလို့တန်းတူဆွေးနွေးပြီးတော့နိုင်ငံရေးသဘောတူချက်ရလို့ကြောင်းတဲ့ပုံစံကတော့တော့ပိတ်မကြိုက်တဲ့သဘောရှိတယ်ဗျအဲ့ဒါပုံမှန်လည်းပြောတာပေါ့လေဟုတ်ကဲ့ရှင်ဟုတ်ကဲ့ဆိုတော့ဒီနေရာမှာပေါ့နော်ဒီလိုအခြေအနေမျိုးတွေပုံမှန်ကြီးတို့တောက်လျှောက်ကြုံခဲ့ရတာပေါ့ဒီနေ့ချိန်ထိလဲဟိုကျမတို့မြင်ရတာလဲဒီဒါကြောင့်ငင်းချင်းဆွေးနွေးပွဲတွေကအမှန်တကယ်ဟိုမရသေးတဲ့ဟာမျိုးတွေ့ရဆိုတော့ဒီနေရာမှာပေါ့နော်ငင်းချင်းအတွက်ကျမတို့စစ်အုပ်စုဒီစစ်တပ်ကိုပေါ့နော်ဖိထားလို့ရနိုင်သလားပေါ့အမှဖိထားလို့ရလဲရနိုင်တယ်မရဘူးဆိုလဲဘာကြောင့်ဆိုတာလဲမရဘူးဖိထားလို့မရဘူးဘာကြောင့်လဲဆိုတော့ဒီအခုနိုင်ငံရေးပြဿနာအရင်မြစ်ကသူကစတာဟုတ်နော်သူကစားတယ်သူကဟိုအင်ဒိုနီးရှားစစ်တပ်လိုဒီမိုကရေစီအခက်မှာတပြေးပြေးတိုက်ခါရှိရှိဆုတ်သွားတယ်ဆိုရင်တော့ဟုတ်တာပေါ့သူကိုယ်တိုင်ကဆုတ်သွားခြင်းနဲ့ဆန္ဒလည်းမရှိဘူးဒီမိုကရေစီကြေကြေပြန့်ပြန့်ဖြစ်လာတာလည်းမကြိုက်ဘူးဖက်ဒရယ်စနစ်ကြေကြေပြန့်ပြန့်ပေါ်လာတာလည်းမကြိုက်ဘူးအားလုံးကမူရင်းပိုင်ရှင်တပ်မတော်ရဲ့ဟိုပါပေါ့အလုပ်ပိုင်ခွင့်အာဏာတွေကိုထိပါသေးတယ်လို့မြင်လို့ရှိရင်သူကလက်မခံနိုင်တဲ့သဘောတော့ရှိတာပေါ့ဒါကြောင့်သူ့အနေနဲ့အခုအချိန်ထိပေါ့လေလှုပ်ပေးသေးရင်သူလှုပ်ပေးနိုင်တဲ့လှုပ်ပိုင်ခွင့်ကတိုးလက်တမှာရှိတဲ့အတွက်လှုပ်ပေးဖို့လိုအပ်တိုးလှုပ်ပေးပါမယ်ဆိုတော့ policy လောက်ပဲကင်ထားရတာတွေ့ရတာပေါ့အဲ့ဒီမှာလေဟိုဒီစစ်အာဏာသိမ်းကာလအတွင်းဟိုကျမတို့ညီချင်းဆွေးနွေးမှုတွေလည်းတချို့တွေ့ရတယ်ပေါ့နော်တချို့အဖွဲ့တွေလည်းတွားကြတယ်ဟိုတောက်လျှောက်ဆွေးနွေးခဲ့တာတွေလည်းရှိကြတယ်ဆိုတော့လေဒီစစ်အာဏာသိမ်းကာလအတွင်းညီချင်းဆွေးနွေးမှုတွေကတော့အလုံးဖြစ်မဲ့ထင်လားရှင့်အလုတ်တော့မဖြစ်ဘူးဒါပေမဲ့တိုက်ပွဲမဖြစ်ဘူးပေါ့အလုတ်မဖြစ်ဘူးတိုက်ပွဲပြန်ဖြစ်ရင်အခုပေကြီးပြက်စီးနေတာလည်း10သားလောက်သိုးသွားမယ်လေဥပမာဝါနဲ့ပြန်တိုက်မလားရှမ်းနဲ့ပြန်တိုက်မလားဟာလားအဲ့ဒီလိုပြန်တိုက်ကြရင်အခုဖြစ်နေတာဟာတဲ့10သားတဲ့သိုးသွားမယ်ဘယ်သူမှလည်းနိုင်မှာမဟုတ်ဘယ်ဘက်ကမှနိုင်မှာမဟုတ်ဒီတိုင်းပဲတိုက်ပြရဟိုစုံစုံမြုပ်သွားမှာဒါကြောင့်ဆွေးနွေးနေတယ်ဆိုတဲ့ဟာကဘာပဲဖြစ်ဖြစ်ဘာမှရလာမထွက်တာတောင်မှစစ်မတိုက်ဘူးဆိုတဲ့ဟာကိုထိန်းထားနိုင်တဲ့ဆိုတာကတကယ်အရေးကြီးတာဖြစ်တယ်။ချက်တိုက်လို့ရှိရနိုင်ကြည့်နိုင်ဖို့တော့မရှိဘူး။နော်ဘ누구မှဘ누구မနိုင်ဘူး။နေ90မှာအတိုင်းသားတွေကိုဟောလာအပြုတ်တိုက်မယ်လို့ခဏအပြတ်ချိန်မုံးမယ်လို့ဒါအစိုးရဆက်ဆက်ကကြုံွားခဲ့တာပဲ။ကျွေးကြော်ခဲ့တာပဲ။စစ်တပ်ဆက်ဆက်ကလည်းလုတ်ခဲ့တာပဲ။မကုံသွားပါဘူး။အပြတ်မနိုင်ပါဘူး။မနိုင်တဲ့အခါကျတော့ဘူဂျိုကြီးခင်ညွန့်လက်ထက်မှာအနုနေနဲ့စီပွားရေးနဲ့တို့ဖြတ်မယ်ဆိုပြီးတော့နိုင်ငံရေးတော့မပြောနဲ့စီပွားရေးကြိုက်တာလို့စီပွားရေးနဲ့ဖြတ်တော့လေစီပွားရေးအားကောင်းပြီးတော့အဲ့ဒီအပြစ်ရတာဖွဲ့တွေကလက်နဲ့အင်အားကောင်းပြီးတော့မထိနိုင်မတို့နိုင်ချင်းနေရောက်လာတာပေါ့အဲ့ဒီအပန်းနှစ်ခုစလုံးကိုအခုပြန်သုံးသပ်ပြီးတော့စီပွားရေးလည်းမဖွင့်ပြအောင်လုပ်မယ်ဆွေးနွေးနေတဲ့ဖွဲ့တွေကိုလည်းအကြက်တဲဖြစ်အောင်လုပ်မယ်သို့တော်လက်နဲ့ကင်ပြီးတော့အတိုက်တဲ့ဆင့်ကိုမရောက်ဖို့ဆိုတာကတိုက်ပြည်အတွက်နနက်သက်တာတာပေါ့အားလုံးနေရာတကာလက်နဲ့ကင်တိုက်တယ်ဆိုရင်ဒီတိုက်ပြည်ကဘလုံးမနှလန်ထူဖို့အကြောင်းမရှိဘူးနောက်ပြီးတော့တိုက်နေတဲ့လူရပြဿနာမဟုတ်ဘာမှကြားမှဘုံပြပါမသိနဲ့ရှိနေတဲ့အပြစ်မရှိတဲ့ရိုးရိုးအရသားတွေကလေးတငယ်တွေအမျိုးသမီးတွေပက်ကြီးရော်တွေသူတို့ကအားလုံးကဒါသာခံဖြစ်တာပေါ့။အဲ့ကိန်းတွေကြားမှဒါသာခံဖြစ်တဲ့ခါကျအဲ့ဒါသာခံတွေကထပ်ပြီးတော့တိုက်ရင်ထပ်ပြီးတော့အများကြီးပေးပါမှာ။ပေးတဲ့ခါကျတော့အခုလိုသွားချွေးနေတဲ့အဖွဲ့တွေအရေးဒီပမှာငြိမ့်တိငြိမ့်နေတယ်ဆိုရင်အဲ့ဒီပကလူထုကနည်းနည်းလေးစိတ်အေးလက်အေးနေရတာပေါ့။
တိုက်နေတဲ့ဒေသကလူထုကတော့ပူလောင်စစ်မီးတောက်လောင်တာပေါ့အဲ့ဒါလို့ဖြစ်တယ်ဒါကြောင့်နေရာတိုင်းမှာမီးလောင်တော့မဖြစ်ဘူးတနေရာမှာမီးလောင်တဲ့နေရာအေးမှာအေးမီးလောင်တဲ့နေရာလူကအေးတဲ့နေရာသွားခုလုံရတာအဲ့ဒီရဲ့သဘောသဘာဝကပိုရေးကြီးပါလားဒါကြောင့်ဆွေးနွေးနေတယ်ဆိုတာကဒီရံဖြစ်နေတဲ့ဆိုင်ပိုကောင်းတယ်လို့အဲ့ဒီအမြင်နဲ့ပါဘာတိုးတက်မှုမှတော့မရှိပါဘူးဟုတ်ကဲ့ရှင်ဟုတ်ကဲ့ဆိုတော့ကျွန်မနောက်ဆုံးမေးခွန်းပါရှင်ဆိုတော့အခုစစ်အုပ်စုကဒီစစ်ကောင်စီကဦးဆောင်တဲ့ငင်းချင်းဆွေးနွေးပွဲတွေမှာဟိုပါခဲ့တယ်ပေါ့နော်ဟိုပါဝင်ဆွေးနွေးတာတွေရှိခဲ့တယ်ဆိုတော့ဟိုဆက်ပြီးတော့ကောဘလို့အခြေအနေမျိုးမှဆက်ဆွေးနွေးမယ်ဘလို့အခြေအနေမျိုးဆိုရင်တော့ဆက်မဆွေးနွေးဘူးဆိုတာမျိုးဟိုပုံမူကြီးခွန်ဥက္ကာရောရဲ့သဘောထားရှိပါသလားရှင်ဘလို့များကျွန်တော်တို့အဲ့ဒါကတော့အခုကတဖွဲ့ချင်းခေါ်နေတော့အဖွဲ့ချင်းသဘောထားပဲရှိတယ်ဗျကျွန်တော်တို့အခုကသူကဟိုအစုအဖွဲ့နဲ့မခေါ်တာမဟုတ်ဘူးအာဆီယံကခေါ်တယ်အာဆီယံသဘောထားရှိတာပေါ့ဘလို့ဆိုမဆွေးနွေးဘူးဘလို့ဆိုဆွေးနွေးမှာဥပမာတည်းရင်အာဆီယံက2008ကိစ္စပဲပြောရင်တော့ကျွန်တော်မပြောတော့ဘူးက2008ကကျွန်တော်တို့မဆိုင်ဘူးတဲ့ဒါသူရလို့ရတာပေါ့အဲတခြားဖက်ဒရယ်ကိစ္စပြောရင်တော့ဆွေးနွေးမယ်ဘလို့ကဖြစ်တာအခုလည်းမွန်ပြည်သက်ပါတီတဆင်းနေတာပဲဆယ်ရက်ဆက်တည်းရကမွန်ပြည်ပါတီလည်းဒီလိုပဲမွန်ပြည်နယ်ဖွဲ့စည်းပုံကိစ္စမွန်ပြည်နယ်ဒီဒီလုံခြုံရေးတပ်ဖွဲ့ကိစ္စသူပြောမှာပဲဒီကိစ္စဆွေးနွေးရတယ်ဆွေးနွေးမှာ2008ကိစ္စပဲဆိုရင်မဆွေးနွေးဘူးအဲ့ဒီလိုတော့ဖွဲ့ချင်းသူစီကားနဲ့သူတော့လောက်ကြတာရှိတယ်ဒီဘလောက်ပေါ့နော်ဟုတ်ကဲ့ကျွန်တော်ကတော့တခါမှမဆွေးနွေးဘူးကဒီလိုတွေနဲ့အခုအာနာသိန်းကစစ်ကောင်စီနဲ့ကျွန်တော်တခါမှမဆွေးနွေးဘူးအဲ့လိုသဘောတွေ့တာနှုတ်ဆက်တာလောက်ပဲရှိတယ်ဟုတ်ကဲ့ဆွေးနွေးတာကအဖွဲ့အစည်းလိုက်ခေါ်တော့ကျွန်တော်တို့ပို့ဦးတယ်ကျွန်တော်ပို့ဖွဲ့စည်းဥက္ကဋ္ဌခွန်တူတွေပါဆွေးနွေးတယ်အစီအစတဲ့ဥက္ကဋ္ဌကြီးရဆက်ပါဆွေးနွေးတယ်မောဥက္ကဋ္ဌကြီးနိုင်အောင်မေးပါဆွေးနွေးတယ်အဲ့ဒါပါသူတို့ကအဲ့ဒါလို့ကျွန်တော်တို့အစုအဖွဲ့နဲ့ခေါင်းစဉ်တစ်ခုနဲ့ဟာလားအစုအဖွဲ့နဲ့ဆွေးနွေးမယ်ဆိုရင်တော့ကျွန်တော်တို့ပါလို့ရတယ်အခုအစုအဖွဲ့နဲ့ဆွေးနွေးတာကိုလက်မခံသေးတော့ကျွန်တော်တို့တရားဝင်ဆွေးနွေးဖို့ထဲမှာမပါသေးဘူးအခုချိန်ထိမပါသေးဘူးဒါကြောင့်ဘယ်လိုစီကန်းသွားကျွန်တော်တို့ပြောလို့မရဘူးပြောဖို့မတင်တော်သေးဘူးအဲ့ဒါ